ဤဆောင်မှာကျိုးကျေးဇူးအများဆုံးရနိုင်ရန်ပေးရသောအကြံကိုချက်တက်တင်သည်ဤဆောင်မှာကျိုးကျေးဇူးတို့ကိုအများဆုံးရခြင်းသည်ဟုဆိုလျင်အခြားသောဥပရိသသို့မဟုတ်စီကံတို့ထက်အစာပေါင်းများစွာအရေးကြီး၍လက်မလွတ်နိုင်သောလိုလားတောင်းတအပ်သည့်အချက်ကြီးတစ်ခုရှိသည်အကယ်၍တင်၌ထိုလိုလားတောင်းတရမည့်အချက်ကြီးတစ်ချက်ကိုမရှိဘူးဆိုပါလေဤဆောင်ကိုစီးပူးရမည်ဟုသောဥပရိသပေါင်းရာထောင်ပေးတော်လဲအကျိုးထူးမည်မဟုတ်ပေ။သင်၌အကယ်၍ထိုလိုလားတောင်းတအပ်သောအချက်ကြီးရှိပါလေ။စာအုပ်တုံးမှအကျိုးကျေးဇူးတို့ကိုအများဆုံးရအောင်ဘယ်ပုံဘယ်နည်းပြုစုရမည်ဟုသောမြည်သည့်အကြံပေးချက်ကိုမျှမဖက်ဖဲနှင့်အံ့ဖွယ်ကောင်းသောကိစ္စကိုသင်သည်ဆောင်ရွက်နိုင်လိမ့်မည်။ထို့သောမျက်လက်တပွဲဒူဆန်အံ့ဩဖွယ်သောလိုလားတောင်းတအပ်သည့်အချက်ကြီးသည်အပင်နည်းတို့ချက်သည်လူများနှင့်ဆက်ဆံရ၌အသုံးပြုရန်အရေးအချင်းကိုတိုးပွားအောင်လုပ်မည်ဟုသောခိုင်မြဲသည့်တန်ဋိဌံဖြင့်တတ်သည့်ပွန်တီလိုသည့်မဆုတ်မနှက်လေးနှစ်သောစန္ဒပင်ဖြစ်သည်ထိုကဲ့သို့သောစန္ဒကိုပုံမို၍ကြီးမားလာအောင်သင်သည်မြည်ကဲ့သို့လုပ်မည်နည်းဤနိလန်းများသည့်မြည်မြအရေးကြီးသည့်ကိုသင်ကိုယ်သင်အစဉ်ထာဝရသတိပေးခြင်းဖြင့်ပြုလုပ်နိုင်သည်မိတ်ဆွေဖြင့်ပေါင်းသည်ဆက်ဆံရ၌၎င်းဝေရီကြေးရီဆက်ဆံရနိုင်၎င်းဤနည်းများကိုနိုင်နှင်းစွာအသုံးချနိုင်ခြင်းသည်ညီတို့သောစုလက်တပ်ပကများပေးမိကိုထင်ရှားပေါ်လွင်လာအောင်တွေးခေါ်ပါကျွန်ုပ်ဤကြောကြမှုကျွန်ုပ်ဤချမ်းသာမှုကျွန်ုပ်ဤဝင်ငွေရမှုတို့သည်လူတို့နှင့်ဆက်သွယ်ရ၌အသုံးချရမည်ဖြစ်သောကျွန်ုပ်ဤအရေးချင်းပေါ်တွင်များစွာမိကိုလျက်ရှိသည်ဟူ၍တင့်ကိုတင်မကြာခဏပြောပြပါနှင့်အနေငယ်အခြေခံရာထားရန်နှင့်အခန်းအသီးသီးကိုပထမချိန်တွင်လင်းမြန်စွာဖတ်လိုက်ပါတခန်းကိုပြည်လျင်နောက်တခန်းကိုဇက်တိုက်ဖတ်လို့သောစန္ဒများပေါ်ပေါက်လာပါလိမ့်မည်အကယ်၍ဤစာအုပ်ကိုပြင်းပြေသဘောနှင့်မဖတ်ပါဟုဆိုလျင်ဇက်တိုက်ဖတ်သောစန္ဒ၏အလိုသို့မလိုက်ပါနှင့်ဤစာအုပ်ကိုဖတ်သည်မှာလူများနှင့်ဆက်ဆံရာတွင်အသုံးပြုရမည်တင်းဤစွမ်းရည်ကိုတူပွားအောင်ဆောင်ရွက်ရန်အတွက်ဖြစ်သည်ဟုဆိုလျေဖတ်ပြီးသောအခန်းတိုင်းကိုသေချာဆေးဆက်စွာပြန်လည်ဖတ်အောင်လော့ရေရှည်တွင်ဤသို့ပြုလုပ်ခြင်းသည်အချိန်ကုန်တက်တာ၍ပိုအကျိုးရှိပေလိမ့်မည်၃ဖတ်နေစဉ်တွင်ခက်တရနာပြီလျင်သင်သည်ဘာကိုဖတ်နေသည်ကိုသုံးသပ်ကြည့်ပါသင်ဖတ်နေသောနည်းလမ်းများကိုဘယ်လိုသုံးရမည်ဘယ်အခါမျိုး၌သုံးရမည်ကိုစာဖတ်ရင်သင်ကိုယ်သင်ပြန်၍မေးပါယုံတငယ်ကိုခွေးတမင်လိုက်တဲ့ကဲ့သို့စက်တိုက်ဖတ်ချင်းထက်အထက်ပါနီလန့်အတိုင်းဖတ်ချင်းသည်တင့်ကိုပို၍အထောက်ပံ့ပေးမည်ဖြစ်သည်။၄ဖတ်သည့်အခါခဲရန်အနီးသို့မဟုတ်ခဲရန်သို့မဟုတ်ဖောင်ဒိန်တစ်ချောင်းကိုလက်ထက်တွင်စောင့်ထား၍တင့်အတွက်အသုံးပြုရန်ကောင်းမည်နီးတစ်ခုဟူ၍တင့်အထင်ရောက်နေသောနီးကိုတွေ့သောအခါထိုစာသား၏ဘေးကမြင်းသားလိုက်ပါ။အကယ်၍ထိုနီးသည်အရေးကြီးသောနီးဖြစ်ခဲ့လေစာကြောင်းတန်း၏အောက်မှမြင်းသားထားပါသို့မဟုတ်ထိုနည်း၏ဘေးမှကြက်ချေကတ်လေးခုဤကဲ့သို့မှတ်သားထားပါဤသို့မှတ်သားခြင်းနှင့်မြင်းသားခြင်းသည်စာအုပ်၌ပို၍စိတ်ဝင်စားစေမည်အပြင်စာအုပ်ကိုလင်းလင်းမြန်မြန်ပြန်၍ဖတ်ရန်အတွက်ပုံမူလွယ်ကူပေလိမ့်မည်၅အာမခံကမ္ပဏီကြီးတစ်ခုတွင်15နှစ်တာမြမန်နေဂျာအဖြစ်ဖြင့်အလုပ်လုပ်ခဲ့မှုသောလူတစ်ယောက်ကိုကျွန်ုပ်သိသည်သူသည်သူကံဒီစာချုပ်များကိုလာတိုင်းဖတ်သည်ဟုတ်ကဲ့သူစာအုပ်များကိုလာမစုံနှစ်မစုံထက်ကတလဲလဲဖတ်လေရှိသည်အဘဲကြောင့်ဤကဲ့သို့ဖတ်ရသည်။အကြောင်းမူကားဤနည်းသည်စာချုပ်ထဲတွင်ပါဝင်သောဝန်ခံချက်များကိုစိတ်ထဲတွင်ပြက်ပြက်သားသားပေါ်ပေါက်စေရန်အတွက်ကောင်းသောနည်းဖြစ်သောကြောင့်သည်တခါတော့ကကျွန်ုပ်သည်လူရောစကားပြောနည်းအကြောင်းကိုစာအုပ်တို့ရေးရာနှစ်နှစ်မြောက်ကြာလေသည်ထို့တော့တွင်ကျွန်ုပ်ရေးခဲ့ပြည်သမားတို့ကိုမှတ်မိစေရန်မကြာခဏပြန်၍ဖတ်ရလေသည်ကျွန်တို့ဤမေးမြန်းခြင်းသည်အံ့ဩရလောက်ပေစွာထို့ကြောင့်ဤစာအုပ်မှခိုင်မြဲသောအကျိုးအဆက်ကိုရရန်အလိုရှိပါလေအပေါ်ယံပါဤကတခါရှောက်ဖတ်သွားယုံမျှနှင့်လုံလောက်ပြီဟုမမတ်လေနှင့်စာကိုစေစေဆက်ဆက်ဖတ်ပြီးသည့်နောက်အချိန်အနည်းငယ်ယူကာလစဉ်ပြန်ဖတ်ပါသင်စပွဲကုံပေါ်တွင်သင်ဤရှစ်တက်တဲ့၌နေစဉ်ထိုစာအုပ်ကိုထားကမကြာခဏယူ၍ဖတ်ပါမိမိ၏နောင်ရေးအတွက်တိုးတက်ကောင်းမွန်လာနိုင်ရန်
အဖို့တန်သည့်အခွင့်အလမ်းကောင်းများစွာရှိသေးကြောင်းကိုအစဉ်အမြဲတတိယပါ။အီဆောက်ပါနီလမ်းများကိုလုံးလထုတ်မနေရဘဲနဲ့အသုံးပြုနိုင်သောကိုပိုင်နီးများဖြစ်အောင်လုံးနိုင်ရန်မှာဒိုနီများကိုမကြာခဏဆက်ဆဲပြီးလျှင်မကြာခဏအသုံးပြုပေးခြင်းဖြစ်သည်။ဒိုထက်ကောင်းသောတခြားနီလမ်းများမရှိတော့ပေ။၆ဘာနက်ရှော့ကသင်သည်လူတယောက်ကိုဘယ်လိုပဲတင်တင်သူအသင်ခံရသောသူသည်ဘာကိုမျှတတ်မည်မဟုတ်ဟုတခါတုန်းကပြောဘူးလေသည်ရှောသည်မှန်၏တတ်ချင်လျင်ကိုယ်တိုင်လုပ်ရသည်သူများလုပ်ပေး၍မရကျွန်တို့သည်ကိုယ်တိုင်စ조사ခြင်းအားဖြင့်တတ်လာကြသည်ထို့ကြောင့်အီဆောက်ထဲတွင်သင်ကိုယ်တိုင်ဖက်လျက်ရှိသောနီးတို့ကိုနိုင်နှင်းစွာအသုံးပြုလိုပါလျှင်ဤနည်းများအတွက်တစ်စုံတစ်ခုလုပ်ပေးပါအခွင့်အခါရာတိုင်းဤနည်းကိုအသုံးပြုပါအသုံးမပြုလျင်ဤနည်းတို့ကိုမကြမီတင်းသည်မေသွားလိမ့်မည်အသုံးပြုသောဘူတုတ္တသာလျင်တင်းစိတ်ထဲ၌ဇွဲနေလိမ့်မည်ဤနည်းများကိုအခါမရွေးသုံးပြုရန်ခက်ခဲမည်အကြောင်းများကိုတင်းတွေ့ကောင်းတွေ့ပေလိမ့်မည်စာအုပ်ကိုကျွန်ုပ်ကိုယ်တိုင်ရေးသောကြောင့်ဤနည်းများကိုကျွန်ုပ်သိသည်သို့သောကျွန်ုပ်တိုက်တွန်းသောနည်းများအတိုင်းအကုန်စင်လိုက်နာသုံးပြုရန်ခက်ခဲကြောင်းကိုကျွန်ုပ်ကိုယ်တိုင်မကြာခဏတွေ့ရ၏ဥဒဟယုံတင်းသည်မကြည်မနှက်ဖြစ်နေသောအခါတဖက်သား၏အယူအဆများကိုနားလည်အောင်စူးစမ်းခြင်းထက်ထိုသူအားကဲ့ရဲ့အပြစ်တင်ခြင်းပြုလုပ်ရန်ပို၍လွယ်ကူပါသည်ချီးမွမ်းခြင်းထက်အပြစ်ရှာခြင်းကိုပြုလုပ်ရန်ပို၍လွယ်ကူသည်တဖက်သားအလိုရှိသည့်အရာကိုပြောခြင်းထက်မိမိအလိုရှိသည့်အရာကိုပြောရန်တမရအတိုင်းပို၍လွယ်ကူသည်ကြံသဘောများမှာဤနည်းအတိုင်းပင်သည်ထို့ကြောင့်ဤစာအုပ်ကိုဖတ်နေစဉ်သင်သည်ဘုသူတရှာမီယုံအတွက်သာမဟုတ်မူပဲတင့်ဘဝကိုအသက်လဲရန်ဖတ်သည်ဟုအမှတ်ပြုပါဘဝသက်တစ်ခုထူထောင်ရန်သင်စူးစမ်းနေသည်မဟုတ်လားဤကဲ့သို့ထူထောင်နိုင်ရန်အတွက်အချိန်ဆွဲနှင့်နေ့စဉ်အသုံးချဖို့လိုလေသည်ထို့ကြောင့်ဤနည်းများကိုမကြာခဏပြန်၍ကြည်ပါဤစာအုပ်ကိုလူများနှင့်ဆက်သွယ်ရ၌အသုံးပြုရမည့်လက်ဆွဲစာအုပ်အဖြစ်မှတ်ပြုပါသင်သည်စိတ်တိုတတ်သောဝဲသူကိုကျင့်တတ်အောင်ဆောင်ရွက်ပေးရန်တော်လကောက်တင့်မိမကိုတင့်အလိုသို့ပါအောင်ဆွဲဆောင်ရန်တော်လကောက်တင့်ဤကလေးကိုထိမ့်သိမ့်ရန်တော်လကောက်ပြဿနာအမျိုးမျိုးနဲ့ရင်ဆိုင်တိုးရသည်ရှိတော်လေတင်လုံးနေချစိတ်နောက်ကိုပါမလုံးမိရန်ဖြည်းနေပါဤသို့စိတ်နောက်ကိုပါပြုလုပ်ခြင်းသည်များသောအားဖြင့်မှားတတ်သည်ဤသို့လုံးမိအစားဤစာအုပ်ကိုလှန်လော၍တင်မှတ်ထားသောနီးများကိုပြန်ဖတ်ပါထို့နောက်ဒိုနီးသည်များကိုစမ်းသက်ခါဒိုနီးများ၏မျက်လှည့်ကဲ့သို့ထူးဆန်းစွာအောင်မြင်ပုံကိုစောင့်ကြည့်ပါလော့ခொနဲ့ဤနီးများထဲမှတင်လိုက်နာမည်နီးတနည်းကိုတင်သည်မနာယူဘဲဖောက်လွဲဖောက်ပြန်ပြုကျင့်သည်ကိုဖမ်းမိတိုင်းတင့်မိမကိုဖြစ်စေသားကိုဖြစ်စေသို့မဟုတ်အလုံးလုံးဖက်တူးကိုဖြစ်စေဒေါ်လာတစ်ပြားပေးပါဤနည်းများကိုကောင်းစွာနိုင်နေသောဘဝသို့ရောက်ရန်ဤစနစ်ကိုလုပ်ပါ၈ဝေါ်စရီအယက်ရှိနမဲကြီးဗန်ဒိုက်ဒရိုက်၌ဥက္ကဋ္ဌတူသည်ကျွန်ုပ်၏အတန်းထဲတွင်သူ၏အဖြစ်အပျက်ကိုပြန်၍ပြောရ၌သူ၏အရေးချင်းတိုးတက်လာအောင်သူကိုယ်တိုင်ကျင့်သောအလွန်ကောင်းမွန်သည့်နီလန်းတစ်ခုကိုထုတ်ဖော်ပြောပြသွားသည်သူသည်ကောင်းစွာကြောင်းမနေခဲ့ရဘူးပေတို့ရတွင်ယခုအခါတွင်သူသည်အမေရိကန်ပြည်၏အရေးပါအရာရောက်ဆုံးသောဝရင်သည်ကြီးတဦးတယောက်ဖြစ်လာလေသည်သူအောင်မြင်ခြင်းသည်သူကိုယ်တိုင်တွင်သာစနစ်ကိုအစဉ်အမြဲသုံးပြုခြင်းကြောင့်ဖြစ်သည်ဟုသူကဝန်ခံသည်သူ၏စနစ်ကိုသူပြောသမျှကျွန်တော်မှတ်မိသည့်အတိုင်းအောက်တွင်ဖော်ပြလိုက်ပါသည်ကျွန်တော်နှင့်ချိန်ထားသောနေ့စဉ်ချိန်ပွဲများ၏စင်းများကိုရေးမှတ်သည့်စာအုပ်တို့ကိုနှစ်ပေါင်းများစွာကပင်ကျွန်တော်ယူဆောင်ခဲ့သည်စနေနေ့ညနေခိုင်းတွင်ကျွန်ုပ်၏မိသားစုတစုသည်ကျွန်ုပ်အတွက်ဤသည့်ဆောင်ရွက်ဖွဲ့ကိုမျှမထားချေအဘဲကြောင့်ဆိုသောစနေနေ့ညတိုင်းတွင်အချိန်အနည်းငယ်ယူလျက်ကျွန်ုပ်သည်မိမိကိုယ်ကိုစမ်းစစ်ခြင်းလုပ်ခဲ့သမျှကိစ္စများကိုပြန်လည်စစ်ဆေးခြင်းနှင့်အကောင့်ဆိုးတို့ကိုဝေဖန်ကတန်ဖိုးဖြတ်ခြင်းများကိုပြုလုပ်ကြောင်းကိုအိမ်သားများသိတတ်သောကြောင့်ပင်ဖြစ်သည်စနေနေ့ညတွင်ညစာတမင်စားပြီးသောအခါကျွန်ုပ်တဦးတည်းနေလျက်ကျွန်ုပ်၏ချင်းပွဲအမှတ်သားစာအုပ်များကိုဖွင့်၍တနင်္ဂနွေတစ်ပတ်အတွင်းမျက်နှချင်းဆိုင်ပြောဆိုခဲ့ပုံဆွေးနွေးခဲ့ပုံတွေးဆခဲ့ပုံများကိုပြန်လည်တွေးတောသည်ထို့နောက်ကျွန်ုပ်ကိုယ်တိုင်ကျွန်ုပ်မေးလေသည်
ငါဟာထိုးအချိန်မှာဘယ်လိုအမှားမျိုးလုပ်မိပါလိမ့်မန္တာတွေဘာများလုပ်မိပါလိမ့်ဒါထက်ကောင်းအောင်ဘယ်လိုများလုပ်နိုင်လိမ့်မလဲဒီအတွေ့အကြုံများတဲ့မှဘာသင်ခန်းစာများရယူနိုင်ပါသလဲဤကဲ့သို့တနင်္ဂနွေအပတ်စဉ်ပြန်လည်ဆက်ဆေးရသောအလုပ်သည်ကျွန်ုပ်အားများစွာစိတ်မချမ်းမြေ့ပွေဖြစ်သည်ကျွန်ုပ်၏အမှားများကိုပြန်တွေ့ရသောအခါကျွန်ုပ်သည်များစွာအံ့အားသင့်မိသည်တို့ရတွင်နှစ်ပေါင်းအတော်ကြာညောင်းလာသောအခါထူအမားများသည်တစတစနဲသွားလေသည်ယခုအခါဤကဲ့သို့ဆက်ဆေးပြီးတိုင်းတခါတည်းရန်ကျွန်ုပ်ကိုကျွန်ုပ်ချီးမွမ်းခြင်းတို့လိုဖြစ်လာသည်တနက်ပြီးတနက်ဆက်၍ကျင့်လာသည်ဤကဲ့သို့သောကိုကိုကိုစမ်းစစ်ခြင်းကိုကိုကိုပညာသင်ပေးခြင်းဟူသောစနစ်သည်ကျွန်ုပ်လိုက်နာခဲ့ဘူးသောအခြားစနစ်များထက်ကျွန်ုပ်အားပုံမူ၍အချိုးကျစွာပြုခဲ့ဘူးသည်ဒုစနစ်သည်ကျွန်ုပ်၏ယတိပြတ်ဆုံးဖြတ်နိုင်သောတတ္တိများကိုများစွာကူညီပေးခဲ့သည်လူများနှင့်ဆက်ဆံရ၌ဤစနစ်၏ဂုဏ်ပုဒ်များကိုကုံစင်အောင်ကျွန်ုပ်သည်ဖော်မပြနိုင်ပေဤစာအုပ်တွင်ဆွေးနွေးထားသောနည်းများကိုသင်အသုံးပြုရ၌မြည်မြအောင်မြင်သည်မြည်မြချွတ်ချော်သည်ကိုဆက်ဆေးရန်အောက်ပါစနစ်ကိုအသုံးပြုရလျင်မကောင်းပေဘူးလားဒုစနစ်အတိုင်းအသုံးပြုလျင်အကျိုးနှစ်ခုပေးမည်ပထမအကျိုးမှာသင်သည်အဖို့နှက်ကထိုက်၍ဉာဏ်ကစားသောပညာရေးစနစ်ကိုသင်ကိုယ်တိုင်လေ့လာလျက်ရှိကြောင်းကိုတွေ့ရပေမည်။ဒုတိယအကျိုးမှာလူများနှင့်တွေ့ဆုံဆက်ဆံနိုင်သည့်သင်၏အရေးအချင်းသည်ဘေဒါပင်ကဲ့သို့တိုးတက်ပြန့်ပွားလာသည်ကိုတွေ့ရပေမည်။ကိုဤနည်းများကိုသုံးဝ၌သင်ကိုယ်တိုင်ရရှိခဲ့သောအောင်မြင်ချက်များကိုမှတ်သားရန်ယခုစာအုပ်အဆုံးတွင်နေ့စဉ်မှတ်တမ်းတစ်ခုကိုတွေ့ရပေမည်။တို့မှတ်သားရ၌အမည်ရဲဆွဲနှင့်ရရှိသည့်အကျိုးများကိုတေချာကြနာစွာရေးသားပါဤကဲ့သို့မှတ်သားထားခြင်းသည်တင့်ကိုပို၍ကြီးကျယ်မြင့်မြတ်သောအလုံများလုပ်ရန်လှို့ဆော်ပေးလိမ့်မည်။နောက်နှစ်ပေါင်းအတော်ကြာမြင့်၍အသက်အရွယ်ကြီးရင်လာသောအခါထိုမှတ်ချက်များကိုပြန်လည်ဖတ်ရှုလျင်မြည်မြပျော်စရာကောင်းမြင်လေ။ဤစာအုပ်မှအကျိုးကျေးဇူးအများဆုံးရနိုင်သည့်ရရမှာအောက်ပါတော့ဖြစ်သည်။တဲ့လူများနှင့်ဆက်ဆံ၏နည်းများကိုနိုင်နှင်းစွာအသုံးချနိုင်သောမဆုတ်မနှင့်လေးနှစ်သည့်စန္ဒကိုကြီးထွားလာအောင်လေ့ကျင့်ပေးပါ။နှင့်ရှေးသင်္ကန်းစာကိုလှမ်း၍မဖတ်မီသင်ဖတ်နေသောသင်္ကန်းစာကိုနှစ်ကြိမ်တိုင်တိုင်ပြန်ဖတ်ပါ။သုံးသင်ဖတ်နေစဉ်ဤအသီးသီးကိုမြည်ကဲ့သို့အသုံးပြုမည်ကိုသင်ကိုယ်သင်အကြိမ်ကြိမ်မေးပါ။လေးအရေးကြီးသောနည်းတိုင်းကိုမြင်သာထားပါ။ငါဤစာအုပ်ကိုတစ်လတစ်ကြိမ်ပြန်ဖတ်ပါ။၆ဤနည်းများကိုအခွင့်အခါရတိုင်းအသုံးပြုပါသင်၏နေစဉ်ပြဿနာများကိုပြေရှင်းရ၌အကူအညီရစေရန်ဤစာအုပ်ကိုလက်ဆွဲခြင်းအဖြစ်ဖြင့်အသုံးပြုပါခုနှစ်ဤစာအုပ်ပါနည်းများကိုမနာယူဘဲသင်ဖောက်ဖြစ်တိုင်းဖမ်းမိသောမိတ်ဆွေများကိုဖမ်းမိတိုင်းဒေါ်လာတစ်ပြားစီပေး၍အလောင်းအစာလှုပ်ထားပါရှစ်တနင်္ဂနွေတစ်ပတ်အတိုင်းသင်သည်မြည်မြတိုးတက်သည်ကိုစက်ဆေးပါမြည်သည့်အမားများကိုကျူးလွန်ခဲ့သည်မြည်မြတိုးတက်ခဲ့သည်နောင်ရက်အတွက်မည်သည့်သင်ခန်းစာများကိုရရှိခဲ့သည်ဟုမိမိကိုယ်ကိုပြန်၍မေးပါ။ကိုဤစာအုပ်ပါနည်းများကိုမည်သည့်အခါတွင်မြည်ကဲ့သို့အသုံးပြုသည်ကိုဤစာအုပ်၏နောက်ကျောရှိနေ့စဉ်မှတ်တမ်းတွင်ရေးမှတ်ထားပါ။အပိုင်းနှင့်လူကြိုက်များအောင်လုပ်ရန်နီးချောင်းနီး။အခန်းတက်ဤနီးကိုလုပ်နေရာတိုင်းမှာခီးဥချိုပြုလိမ့်မည်။မိတ်ဆွေပေါ်များရန်အတွက်ဤစာအုပ်ကိုဖတ်နေမည်အစားကဘာပေါ်တွင်မိတ်ဆွေပေါ်များစွန့်ဖြစ်သူဤနီးကိုအဘဲကြောင့်မလေးလာသည်။သူသည်မြည်သူနီး။သူသည်ဤလန်းတဲ့သို့မနှက်ပြန်ရှောက်လာသည်ကိုတင်တွေ့ရ။သူနှင့်ဆယ်ပေလောက်ဝေးကွာသောနေရာသို့တင်ရောက်သွားလျင်သူသည်သူဤအမည်ကိုနမ့်လိုက်မည်။အကယ်၍တင်သည်ရက်တန့်၍သူဤကြောကိုတတ်လျင်အလွန်တရာရွှင်မြူးခုန်ပေါက်၍တင့်ကိုမြည်မြချက်ကြောင်ပြလိမ့်မည်။ဤသို့ရွှင်မြူးခုန်ပေါက်၍ပြခြင်းသည်တင့်တံမှဒဇုံတစ်ခုကိုရရန်ရွယ်ချက်တစ်ခုခုကြောင့်မဟုတ်ပေ။ဤကဲ့သို့ရှင်မြူး၍ပြခြင်းသည်တင့်ကိုပစ္စည်းတစ်ခုခုရောင်းလို၍လည်းမဟုတ်။တင့်ကိုထိမ်းမြလို၍လည်းမဟုတ်ချေ။ဒိဋ္ဌိများတဲ့တွင်ခွေးသာလျင်မိမိဝမ်းစာအတွက်အလုလို၍မပေးရချေ။ထိုအကြောင်းကိုတင်သိပါ၏လော။ကျမသည်ဥများကိုဥပေးရ၏။နွားမသည်နွားနို့ပေးရ၏။တာလိကာသည်တချင်းဆိုရသည်တို့ရတွင်ခွေးသည်သူဝန်းစာအတွက်သူမြတ်တာမှလွဲ၍အခြားအရာများကိုမပေးရချေကျွန်ုပ်
၅နှစ်သားအရွယ်ကကျွန်ုပ်ဤဖခင်သည်ဒေါ်လာဝယ်ပေး၍ခွေးနီပါလီတစ်ကောင်ကိုဝယ်ပေးသည်သူသည်ကျွန်ုပ်ဤအသက်ဘူးဖြစ်သည်ညနေတိုင်း၄နာရီခွဲလောက်တွင်သူသည်ခြံပောက်ဝတွင်ဝယ်၍လမ်းမဘက်သို့သူဤလှပသောမျက်လုံးများဖြင့်စိုက်၍ကြည့်နေသည်သူဤအတန်ကိုကြားလျင်တော်၎င်းကျွန်ုပ်ရှောက်လာသည်ကိုမြင်လျင်တော်၎င်းသူဝဲနေရာမှတစ်ချက်တည်းခုံထွက်လာပြီလင်အလွန်မြူးကြွစွာဟောင်၍တောင်ပေါ်သို့ကျွန်ုပ်ကိုကြိုးဆိုရန်မောကြီးပန်းကြီးပြေးတက်သွားသည်ခွေးလေးတပီမှာငါးနှစ်တိုင်တိုင်ကျွန်ုပ်ဤအမြဲတမ်းအဖို့ပြစ်ခဲ့သည်တညတွင်ထိုညကိုကျွန်ုပ်ဘယ်အခါမှမမေ့နိုင်တပီသည်ကျွန်ုပ်အိပ်ရာမှဆယ်ပေမြအကွာတွင်အိပ်နေစဉ်မိုးချိုပြစ်ခံရ၍တေးရှာသည်တပီတည်သွားသည်မှာငယ်ရွယ်သူကျွန်ုပ်အားများစွာယူကျုံမရဖြစ်စေသည်အိုးတပီသင်သည်စိတ်ပညာဆောင်များကိုမဖတ်ဘူးပေဖတ်ရလည်းမလိုပေမိမိလိုအင်ကိုအခြားသူများစိတ်ဝင်စားလာအောင်နှစ်နှစ်တိုင်တိုင်ကြိုးစားခြင်းထက်သူများဤလိုအင်ကိုနှစ်လမြဟုအောက်ဟက်စိတ်ဝင်စားခြင်းသည်ထိုသူဤမိတ်ဆွေတင်ကပို၍ပေါများစေမည်အကြောင်းများကိုသင်အတွင်းပင်ကိုဓာတ်ခံတို့ကသင်အားသိစေသည်ဒုစကားကိုတစ်ချိန်ပြန်၍ပြောပြစေဦးသင်လိုအင်စင်တာများကိုတစ်ဖက်သားတို့စိတ်ဝင်စားလာအောင်နှစ်နှစ်တိုင်တိုင်ကြိုးစားခြင်းထက်တစ်ဖက်သား၏လိုရင်းစန္ဒကိုနှစ်လမြအဟုတ်ဟက်စိတ်ဝင်စားခြင်းသည်သင်အားမိတ်ဆွေများပြားစေလိမ့်မည်သို့သောလူတို့သည်မိမိတို့၏လိုရင်းစန္ဒများ၌သာတစ်ဖက်သားတို့အားစိတ်ဝင်စားစေခြင်းဖြင့်အမားကြီးမားခဲ့ကြောင်းကိုသင်နှင့်ကျွန်ုပ်တို့သိရှိကြပြီဖြစ်သည်စင်စစ်မှာထိုနည်းသည်မအောင်မြင်ကြတစ်ဖက်သားတို့သည်သင်စန္ဒတွင်စိတ်ဝင်စားကြကြသူတို့သည်နနခင်နေ့လေညစာသမင်းစားပြည့်သည့်အချိန်တို့တွင်သူတို့၏စန္ဒများ၌သာစိတ်ဝင်စားလျက်ရှိကြသည်တယ်လီဖုန်းဖြင့်စကားပြောရာတွင်တယ်လီဖုန်းကုမ္ပဏီသည်အသေးစိတ်စုံစမ်းကြည့်ရှုဖို့သည်ထိုစကားလုံးကိုသင်တွေးကြည့်မိပြီဟုထင်သည်ထိုစကားလုံးသည်ကျွန်ုပ်ပင်ဖြစ်သည်တယ်လီဖုန်းဖြင့်ပြောသောစကားလုံးအချိန်ပေါင်း900တွင်ကျွန်ုပ်ကိုအချိန်ပေါင်း3,990အသုံးပြုကြသည်လူတစုရိုက်ထားသောဓာတ်ပုံတွင်သင်လဲပါဝင်သည်ဒုဓာတ်ပုံကိုမြင်လင်မြည်သူ၏ဓာတ်ပုံကိုသင်ရှေးဥစွာကြည့်မြင်သည်အခြားသူများသည်သင်အပေါ်တွင်စိတ်ဝင်စားလျက်ရှိသည်ဟုသင်အထင်ရောက်ခဲ့ပါလင်အီးမေးခွန်းကိုဖြေပါယနေ့ညသင်သေလျင်သင်၏အာသုဘကိုလူပဲနှစ်ယောက်လာမလဲတစ်ဖက်သားကိုစိတ်ဝင်စားဖို့ပဲနဲ့သင်အပေါ်ကိုတစ်ဖက်သားကမြည်သည့်အတွက်ကြောင့်စိတ်ဝင်စားရမည်နီသင်ခဲတံကိုလှမ်းယူပြီးလင်သင်၏အဖြေကိုဤနေရာတွင်ရေးပါမိမိကိုယ်ကိုလူများကအထင်ကြီးအောင်လုပ်ယုံများဖြင့်ကျွန်ုပ်တို့အပေါ်တွင်တစ်ဖက်သားစိတ်ဝင်စားအောင်ကြိုးစားခဲ့တော်လဲကျွန်ုပ်တို့သည်မိတ်ဆွေစင်များအရှိနိုင်မည်မဟုတ်ချေမိတ်ဆွေရင်းချများကိုဤနည်းဖြင့်မရနိုင်နပိုလီယန်သည်ဤနည်းများကိုစမ်းကြည့်ဘူးသည်ဂျိုးဆက်ဖင်နှင့်နောက်ဆုံးတွေ့ရသောအချိန်တွင်ဂျိုးဆက်ဖင်ရဲ့ကဘာပေါ်မှာမောင်ဟာကံအကောင်းဆုံးလူတစ်ယောက်ပါပဲတို့ပေမဲ့ဒီအချိန်မှာခင်ကလွင့်ရင်မောင်အားထားရမယ့်လူဟာတခြားမှာမရှိတော့ဘူးဟု၍နပိုလီယန်ကပြောပြဖို့သည်တို့ရတွင်တမိုင်းဆရာများကမူကားဂျိုးဆက်ဖင်ကိုပင်လျင်နပိုလီယန်သည်အားကိုမှကိုးပါရဲ့လားတန်တရာဖြစ်ကြသည်ဘဝကိုသုံးသပ်နီးခေါ်ဆောက်တုပ်ကိုကွယ်လွန်သူအယ်ဖရက်အက်ဒလာသည်ရေးသားခဲ့ဖို့သည်ထိုဆောက်တွင်တသက်တာတွင်ကိုယ်တိုင်ဒုက္ခအများဆုံးတွေ့ရ၍အခြားတစ်ဖက်သားတို့ကိုလည်းဒုက္ခအများဆုံးပေးတော်သူသည်တစ်ဖက်သားတို့၏ကိစ္စများတွင်စိတ်မဝင်စားတော်သူများသာလျှင်ဖြစ်သည်ထိုကဲ့သို့ပုဂ္ဂိုလ်များမှာလူတို့၏ချိုယွင်းပြက်ကွက်မှုပန်သမျှသည်ပေါ်ပေါက်လာကြသည်ဟု၍ထိုကြောကြားသောဗီယင်နာမြို့သားစိတ်ပညာဆရာကြီးကရေးခဲ့ဘူးသည်အလွန်နဲ့နည်းသောစိတ်ပညာကျမ်းများကိုသင်သည်ဖတ်ဖူးတော်လဲသင်နှင့်ကျွန်ုပ်အတွေ့အရေးကြီးသောဤလိုစာကြောင်းမျိုးကိုတွေးကြည့်မှတွေ့ရမည်ကျွန်ုပ်သည်ထက်ခါတလဲလဲပြန်၍ပြောခြင်းကိုမုံတီးတော်လဲအဒလာ၏စာကြောင်းများတွင်အလွန်ဖိုးတန်သောအဓိပ္ပာယ်များပါရှိသောကြောင့်အထက်ပါစာကြောင်းများကိုထပ်၍ပြောရပေဦးမည်တသက်တာတွင်ကိုယ်တိုင်ဒုက္ခအများဆုံးတွေ့ရ၏တခြားတစ်ဖက်သားတို့ကိုလည်းဒုက္ခအများဆုံးပေးတော်သူသည်တစ်ဖက်သား၏ကိစ္စများတွင်စိတ်မဝင်စားတော်သူသာလျှင်ဖြစ်သည်ထိုကဲ့သို့ပုဂ္ဂိုလ်များမှာသူတို့၏ချိုးယွင်းပြက်ကွက်မှုမှန်သမျှသည်ပေါ်ပေါက်လာကြသည်နယူးယောက်ယူနီဗာစီတီတွင်ဝတ္ထုရည်နီ
တင်ကန်းစာကိုကျွန်ုပ်သည်တွားရောက်တင်ယူဘူးသည်ထို့သို့တင်ယူနေစဉ်တနေ့တနင်္ဂနွေကောလီယာမဂဇင်းစာတီးသည်ကျွန်ုပ်တို့အတန်းသို့လာရောက်၍ဟောပြောလေသည်သူ၏စပွဲခုံပေါ်ကိုတနေ့တနေ့လျင်ဝတ္ထုတို့14 5ခုရောက်လာသည်ထို့ထက်မှဝတ္ထုတို့တစ်ခုကိုစွဲထုတ်ပြီးလျင်ထိုဝတ္ထုတို့ကိုရေးသားသူသည်လူများကိုမေတ္တာရှိသောသူဟုတ်မဟုတ်ကိုသူသိသည်ဟုထိုစာတီးကထုတ်ဖော်ပြောပြလေသည်အကယ်၍ထိုဝတ္ထုကိုရေးသားသောသူသည်လူများကိုမေတ္တာမရှိလျင်လူများလည်းဝတ္ထုရေးသူ၏ဝတ္ထုကိုမေတ္တာရှိမည်မဟုတ်ပေဟု၍ထိုသူကဆက်လက်ပြောကြသည်ဤအလုတ်ဝါရင်ပြီးသောစာတီးကြီးသည်ဝတ္ထုကိုရင်းနှီးနိတယများကိုလည်းဟောပြောစဉ်နှစ်ကြိမ်တိုင်တိုင်ရက်ဆိုင်း၍တရားစာပေဟောပြောတကယ်သူဖြစ်သည့်အတွက်ဝန်လေကြောင့်တောင်းပန်သည်သင်တို့၏ဓမ္မကတိကသည်ပြောပြမည်ဖြစ်သောတရားသဘောများကိုကျွန်ုပ်ကပြောပြနေတာပဲတို့ရတွင်သင်တို့သည်နမေကျော်ဝတ္ထုရေးဆရာဖြစ်လို့လျင်လူများပေါ်တွင်စိတ်ဝင်စားပဲမဖြစ်နိုင်ကြောင်းကြက်ကြက်မက်မက်မှတ်သားပါလေထို့သို့ပြောပြဘူးလေသည်အကယ်၍ဝတ္ထုရေးရာတွင်ဤစကားသည်တစလောက်မှန်ကန်ခဲ့လျင်လူများနှင့်မျက်နှာချင်းဆိုင်ကပေါင်းသင်းဆက်ဆံရာ၌ထိုစကားသည်သုံးစားလာပို၍မှန်မည်ဖြစ်သည်။မြေလက်ဆရာတို့၏အကြီးအမှုပြင်ဆလက်ဆရာတို့၏ဘုရင်ဖြစ်သောဟောင်ဝတ်သာစတန်သည်ဘရော့ဒ်ဝေးအရတ်တွင်နောက်ဆုံးအချိန်ရောက်လာပြစဉ်ကသူ၏အဝယ်လဲသည့်အခန်းတွင်ကျွန်ုပ်တညနေလောက်အချိန်ပြိုးမှုသည်သူသည်နှစ်ပေါင်း40ကျော်ကဘာကိုလှည့်၍အချိန်ပေါင်းများစွာသူ၏အလွန်အောင်းဖွယ်ရာကောင်းသောနှီးမျိုးစုံတို့ကိုပရိသတ်များပါဇက်ဟောင်းလောင်းနေအောင်ပြသခဲ့မှုသည်သူ၏မျက်လက်ပွဲသို့လာရောက်ကြည့်ရှုကြသောလူဦးရေမှာတန်ပေါင်း60ကျော်၍ထိုပြပွဲအားလုံးမှဒေါ်လာငွေ2တန်းလောက်အမျက်ပေါ်ခဲ့မှုသည်ကျွန်ုပ်သည်မစ္စတာသာစတန်၏အောင်မြင်ကြော်ကြားသောနီလန်းကောင်းများကိုမေးမြန်းကြည့်သည်ဤကဲ့သို့သူအောင်မြင်ရသည်မှာကျောင်းမှရရှိခဲ့သောပညာကြောင့်မဟုတ်ချေအဘဲကြောင့်ဆိုသောငယ်ရွယ်စဉ်ကပင်အိမ်မှထွက်ပြေးပြီးနောက်တေလီလှုပ်၍ကြည်ပြင်းလာသောကြောင့်သည်ကျောင်းမရသောပညာကြောင့်မဟုတ်လျင်အခြားမြင့်လက်ဆရာများထက်မြင့်လက်အတတ်များကိုပို၍တတ်သောကြောင့်လောမဟုတ်ပါမြင့်လက်ပြနီးနီးတရားများကိုတတ်ထားသောစောင်းပေါင်းရောင်များစွာပေါ်ထွက်နေပြီဖြစ်၍သူလောက်တတ်သောသူအမြောက်များရှိမည်ဟုသူကပြောပြသည်တို့ရတွင်အခြားသူများတွင်မရှိသောအရာနှစ်ခုသူ၌ရှိသည်ပထမအရာကသူ၏မကောင်းခြင်းပင်ဖြစ်သည်သူသည်ဟန်ပြအလွန်ကောင်းသည်သူသဘောကိုနားလေ၏သူသည်ကိုဝံလက်ဟံတန်နေတန်ထားမှစ၍မြက်ခုံးကိုပင့်တင်သည့်အထိဇက်စင်ပေါ်တွင်သူလှုပ်ရမည်ဟံအမူအရာဟူသည်ဖြင့်ကိုပွဲမွေမည်အပြင်ကကျင်းပလေရှိသောကြောင့်ထိုအမူအရာတို့သည်ပရိသတ်ကိုအတော်လေးထိစေသည်ဒုတိယအရာဒီကပွဲကြည့်ပရိသတ်များအပေါ်တွင်များစွာသောမျက်လက်ဆရာတို့သည်ပရိသတ်များကိုကြည့်ပြီးခဏညတော့အမဲတွေလာကြပြီဒင်းတို့ကိုအယူလို့လိုက်အောင်မှပဲစသဖြင့်သူတို့ကိုသူတို့ပြောနေကြသည်ဟု၍သာစတန်ကကျွန်ုပ်အားပြောပြသည်တို့ရတွင်သာစတန်ဤနီးမာမူကအထက်ပါမျိုးစုံတို့နှင့်လုံလုံဆန့်ကျင်လျက်ရှိသည်ဇာစင်ပေါ်သို့ရောက်လာတိုင်းဒီလူတွေလာကြည့်ပြီလို့ငါဟာထမင်းတလုံးချောင်းချောင်းစားနေရတယ်သူတို့ရဲ့ကျေးဇူးဟာအင်မတန်ကြီးပါပြီဒီကျေးဇူးရှင်တွေကိုငါတက်တာလေးတွေမှတ်သမျှအစွမ်းကုန်ပြရမှာပဲဟု၍သူသဘောထားကြောင်းကျွန်တော်ဟာပြောပြဖို့သည်ပရိသတ်ရှိတွင်ရက်တိုင်းရက်တိုင်းငါပရိသတ်များသည်ချမ်းသာကြပါစေဟုအစဉ်မပြတ်မြတ်တာပို့သည်ဟုရေလဲသူကပြောပြဖို့သည်ဒီစကားကိုမယုံဘူးလားရဲရဲဆရာကောင်းပြီလို့ဆိုမိလားဒါတော့သင်ထင်ခြင်းသလိုထင်နိုင်ပါသည်ကျွန်တော်မှမူကားကဘာပေါ်တွင်အကျော်ဆုံးသောမြဲလက်ဆရာကြီးတို့၏နေကောင်းတစ်ခုကိုကျွန်ုပ်ကြားရသမျှတစ်လုံးမျှအပေါ်မှာပါပဲတင်ရဖောက်တယ်ချလိုက်ခြင်းသာဖြစ်ပါသည်မက်ဒန်ရှူမန်ဟိန်းဒီလဲကျွန်ုပ်ကိုထိုကဲ့သို့ပင်ပြောပြဖို့သည်သူ၏ကလေးများနှင့်ကိုသူတတ်၍တေးရန်ကိုပင်ကြံစီမိသည့်အထိအသေးကွဲဆရာများနှင့်ငမော့ခေါင်းပါခြင်းဒုက္ခများကိုတွေ့လာခဲ့ရတော့လဲဂီတဆရာကြီးဝက္ကနာရေးသောတခြင်းများကိုတီးဆိုသူများတဲ့တွင်အကောင်းဆုံးဖြစ်၍နားထောင်သူပရိသတ်၏စိတ်ကိုခြောက်ခြားအောင်စွမ်းသူတူအခြေသို့ရောက်ရန်ကြိုးစားလာခဲ့မှုသည်သူ၏အောင်မြင်ကြောင်းဤကောင်းတစ်ခုသည်လူများ၏ပေါ်တွင်စိတ်ဝင်စားခြင်းပင်ဖြစ်သည်သူကဝန်ခံခဲ့သည်သီအိုဒိုရူးစ်ဗဲ၏အော်လော့အော
လူချစ်လူခင်ပေါ်များကြောကြားခြင်းနှီးကောင်းတစ်ခုသည်လည်းလူများ၏စိတ်ဝင်စားခြင်းပင်ဖြစ်သည်။သူ၏အစေခံများကပင်လည်းသူ့ကိုချစ်ခင်ကြသည်။သူ၏ကပ်ပလီအစေခံဂျိမ်းအီတာမိုးသည်တကက်လူတော်ရူစဘဲစောင်းတိုးကိုရေးသားမှုသည်ဒုစောက်ထက်တွင်အောက်ပါမှတ်သားပွဲအဖြစ်အပျက်တစ်ခုကိုရေးသားထားလေသည်။ကျွန်တော်၏မိမသည်တနေ့တစ်နေ့သမရမင်းအားဘော့ဝိုက်ခေါ်ငုံတမျိုးအကြောင်းကိုမေးလေသည်ကျွန်တော်၏မိမမှာထုံငုံမျိုးကိုတခါမျှမမြင်ဘူးသောကြောင့်တမရမင်းသည်ထုံငုံမျိုးအကြောင်းကိုပုံသဏ္ဍာန်နှင့်တကွလုံးစိပတ်စိပြောပြသည်။ရဲအနေငယ်ကြသောအခါကျွန်တော်တို့နေသည့်တဲအတွင်းရှိတယ်လီဖုန်းခေါင်းလောင်းမြည်တံကိုကြားရသည်။အာမိုနှင့်သူ၏မိမတို့သည်အဝိုင်းစတာဘေးရှိရူစဘဲ၏ခြံရှိတွင်တဲငယ်တစ်ခုဆောက်၍နေကြသည်။ကျွန်တော်၏မိမသည်တယ်လီဖုန်းကိုသွား၍နောက်ထောင်သောအခါတစ်ဖက်မှစကားပြောသူသည်မစ္စတာရူဖဲကိုတိုင်ပြောနေခြင်းဖြစ်သည်ဟုသိရသည်ကျွန်ုပ်၏မိမသိလိုသောဘော့ဝိုက်ခေါ်ငုံငှက်သည်ကျွန်ုပ်တို့အိမ်ပြတင်းပွားဝတွင်နားနေ၍ထွက်ကြည့်လျင်မြင်နိုင်ကြောင်းကိုပြောပြခြင်းသောကြောင့်တယ်လီဖုန်းဆက်လိုက်သည်ဟုမစ္စတာရူဖဲကပြောပြသည်တို့မြအသေးပွဲကိစ္စလေးများ၌ပင်စိတ်ဝင်စားခြင်းသည်သူ၏ထူးခြားချက်ဖြစ်သည်ကျွန်ုပ်တို့၏တဲနာကိုဖြတ်သွားတိုင်းကျွန်ုပ်တို့ကိုမမြင်လျင်အိုအင်ဒီတို့အိုဂျိမ်းတို့စသဖြင့်ဟက်သွားသည်ကိုကျွန်တို့တို့ကြားရသည်တဲနာကိုဖြတ်သွားစဉ်သူတို့ဟက်သွားခြင်းသည်ကျွန်တို့တို့အားချစ်ခင်ယူရစွာနှုတ်ဆက်ခြင်းပင်ဖြစ်လေသည်တိုးတောပုဂ္ဂိုလ်တူအားကျွန်ုပ်၏အစေခံများသည်အဘဲကြောင့်မေတ္တာတက်ဝင်မချစ်ခင်ပဲရှိပါအံ့အာကိဘတ်ကလည်းအောက်ပါတန်ရေးသားမှုသည်တမရမင်းတက်ဖ်ထကသမရဂရောတို့မရှိခိုက်တနေ့တနေ့ရူစဘဲသည်အိမ်ပြူတော်သို့အလဲသွားလေသည်စဖိုဆောင်လုံမငယ်လေးများမှအစအိမ်ပြူတော်ချစ်အစေခံအားလုံးအားသူ၏နာမည်အရင်းများကိုခေါ်၍နှုတ်ဆက်ခြင်းအပြင်သူသည်အတန်းအစာမခွဲခြားဘဲမေတ္တာအဆက်ရှိကြောင်းကိုပြသသည်သူသည်အလစ်မီရှိသောမိဖို့ကြောင့်အစေခံမာလေးကိုတွေ့သောအခါပြောင်းမှုမှုပေါင်းမှုများကိုလုံသေးသလားဟုမေးရာအစေခံများအတွက်သာတခါတရံလောက်ရပါသည်အိမ်တော်ဘော်ကမြည်သူမျှထူပါမှုများကိုမစားဟုအဲလစ်ကပြန်ပြောသည်။ဒေဗီရိုင်းတဲ့လူတွေပဲသမရာကြီးနဲ့တွေ့မှဒီအတိုင်းငါပြန်ပြောဦးမယ်ဟုရူစဘဲကကြဲလောင်စွာပြန်ပြောလေသည်။အဲလစ်သည်ပြောင်းမှုမှုပေါင်းမှုတစ်လုံးကိုပကံပြားနဲ့တဲသောအခါရူစဘဲသည်သမရာမိယုံကန်သို့သွားရင်းပေါင်းမှုကိုလမ်းလျှောက်စားလာ၍လမ်းတွင်တွေ့သည်များသောဥယျာဉ်မှုများအလုသမားများကိုနှုတ်ဆက်သည်။သူသည်လမ်းတွင်တွေ့သည်မြသောလူများကိုရှေ့မူအတိုင်းနှုတ်ဆက်သည်နှုတ်ဆက်ခံသောသူများကလည်းထိုအကြောင်းကိုတုံ့နှံ့တူတီးတူးပြောလျက်ရှိကြသည်အိုက်ဟူဗာကရည်ရည်ဥကာခုနှစ်နှစ်လောက်အတော်အတွင်းမှာစိတ်ချမ်းသာတဲ့နေ့ရဲလို့တနေ့ပဲရှိသေးတယ်ဒီနေ့မျိုးကိုဒေါ်လာ100နဲ့တောင်မလဲဘူးကွာဟု၍ပြောလေသည်ဒေါက်တာချားလ်စ် W. Elliot ကို University ကျောင်းကိုအုပ်ချုပ်စီမံရသောဥက္ကဋ္ဌများတဲ့တွင်အောင်မြင်ဆုံးဥက္ကဋ္ဌတူဖြစ်အောင်ပြုလုပ်ပေးသောအရာသည်လည်းတစ်ဖက်သား၏အရေးကြီးကိစ္စများတွင်စိတ်ဝင်စားခြင်းပင်ဖြစ်သည်။အမေရိကန်ပြည်တွင်းဆက်ဖြစ်ပွားပြီးနောက်၄နှစ်ကြာမှအစပြု၍ကမ္ဘာစစ်ကြီးမဖြစ်မီ၅နှစ်တန်အောင် Harvard University ကိုသူသည်ဥက္ကဋ္ဌအဖြစ်နှင့်အုပ်ချုပ်လာခဲ့သည်ကိုသင်သတိရပေမည်။ဒေါက်တာ Elliot E. အုပ်ချုပ်ပုံသက်သေတစ်ခုကိုအောက်တွင်ဖော်ပြပါ။တနေ့တစ်နေ့ကျောင်းသားတူဖြစ်သူ LRG ဂရင်တန်သည်ကျောင်းသားများ၏ချင်းငွေထဲမှဒေါ်လာငွေ50ကိုချေရန်ဥက္ကဋ္ဌရုံးခန်းသို့သွားသည်ချေလိုသည့်ငွေကိုရသောအခါဂရင်တန်သည်ယေရှုတင်စကားပြောပြီးနောက်ရုံးခန်းမှထွက်လာရန်ထလေသည်ထို့အခါဥက္ကဋ္ဌဒေါက်တာအယ်လီယော့စ်ကခေတ္တကလေးထိုင်ပါဦးမောင်မောင်အခန်းထဲမှာမောင်ကိုယ်တိုင်ထမင်းချက်စားတယ်လို့ကျွန်ုပ်ကြားရတယ်စားကောင်းကိုလည်းရမယ်လလုံလောက်လောက်လည်းရမယ်ဆိုရင်ဒီလိုချက်စားတာကောင်းသားပဲကျုပ်ကောလိပ်ကျောင်းမှာနေစဉ်ကလေးကဒီလိုပဲချက်စားတာပဲဒါနဲ့စကားမဆက်မောင်နွားကလေးသားပါတဲ့ပေါင်မုံကိုလှုပ်တက်လာအချိန်ပြီးနူးနေအောင်ချက်ထားတဲ့နွားလေးသားနဲ့လှုပ်ရင်အင်မတန်အရသာရှိတာပဲဘာတစ်ခုမှလည်းလွှင့်မပြေရဘူးကျုပ်ချက်တဲ့နေရတော့ဒီလိုပဲစသဖြင့်နွားကလေးသားမုံအကြောင်းကိုလုံပုံလုံနီးမှစ၍ဘယ်လိုစားသည်အထိပြောပြသည်အမေရိကန်ပြည်ရှိအလွန်ပွဲတောင်းခံရသောလူစုသည်ပင်လျင်သူတို့အပေါ်၌အဟုတ်တကယ်စိတ်ဝင်စားခြင်းဖြင့်သူတို့၏အဖို့တန်အချိန်များကြာမှကျွန်ုပ်ကို
ကယူးဆိုင်ပြုကလာရောက်ကူညီအောင်ကျွန်ုပ်ကိုတတ်ဆွမ်းနိုင်ချောင်းကိုကျွန်ုပ်ကိုယ်တိုင်တွေးရှိခဲ့ရသည်တသက်ပြပတ်နှစ်ပေါင်းအတော်ကြာလောက်ကဘရုစ်ကလင်တိတ်ပံဝိဇ္ဇာကြောင့်တွင်ကျွန်ုပ်သည်ပုံဝတ္ထုရေးနှီးတင်နှံကိုဖွင့်ထားသည်ကက်သလင်းနော်ရစ်ဖင်နီဟတ်အိုက်ဒါတာဗေးအယ်လဗတ်ပီဆန်တာဟွန်ရူပန်ဟာရူနှင့်အခြားသောအလွန်အလုတ်များသောနာမည်ကျော်ဝတ္ထုရေးဆရာများကိုဘရုကလင်တို့လာရောက်၍ကျွန်ုပ်၏အတန်းသားများအားသူတို့၏ကိုယ်ရည်များမှရနိုင်သောအကျိုးကျေးဇူးများကိုဟောပြောစီလိုသည်ထို့ကြောင့်သူတို့၏အဆောင်များကိုကျွန်ုပ်တို့သည်အလွန်လေးစားကြောင်းသူတို့၏အကြံဉာဏ်များကိုလည်းအလွန်ပင်ခံယူလိုကြောင်းထို့ပြင်သူတို့၏အောင်မြင်ကြောင်းနီးလန်းကောင်းများကိုလည်းလေးလာစီးပူးလိုကြောင်းနှင့်သူတို့ထံသို့စာရေးလိုက်သည်စာအဆောင်တိုင်းတွင်အတန်းသားပေါင်း150လောက်လက်မှတ်ထိုးကြသည်သူဝတ္ထုရေးဆရာကြီးများသည်အလွန်အလုံများလည်းရှိသောကြောင့်ကျွန်တော်တို့အားဟောပြောရန်အတွက်ပြင်ဆင်ရန်ကိုပင်အချိန်ရနိုင်မည်မဟုတ်ကြောင်းကိုလည်းစာထဲတင်ထည့်ပြီးရေးလိုက်သည်ထို့ကြောင့်သူတို့၏ထုတ်ပတ်တိနှင့်တကွသူတို့၏လွတ်ပုံလုံးဤနိတိယများကိုတိလိုသောမေကွန်းတပုံကိုစီစဉ်၍စာအိတ်ထဲတွင်ထည့်ပေးလိုက်သည်သူတို့သည်ဤကဲ့သို့ဖိတ်မှန်တကားပြုခြင်းကိုနှက်သက်ကြသည်ဘယ်သူမကြိုက်ဘဲရှိပါအနည်းထို့ကြောင့်ထိုသူတို့သည်သူတို့မြို့ရွာမှဘရုကလင်းမြို့သို့လာရောက်ကြပြီလင်ကျွန်တော်တို့ကိုကူညီကြသည်သီအိုဒိုရူးစ်ဖဲအစိုးရဖွဲ့၏ဗန်နားယီဝန်ကြီးလက်စီရှော်တပ်ဖထအစိုးရဖွဲ့၏အစိုးရရှေ့နေချုပ်ကြီးဂျော့ဝီဝစ်ကတ်မားဝီလီယမ်ဂျနင်းဖရိုင်ဖရန်ကလင်းရူးစ်ဖဲနှင့်အခြားသောနိုင်ငံကျော်ပုဂ္ဂိုလ်ကြီးများကိုလည်းလာရောက်၍ကျွန်တော်၏တပည့်များကိုနှီးပြီးလမ်းပြပြုပါရန်ဖိတ်ကြား၍တပ်ပါနေအတိုင်းအသုံးပြုခြင်းဖြင့်အောင်မြင်ခဲ့သည်နောတသမားဖြစ်စေ၊ပေါမုံဖုသမားဖြစ်စေ၊ရှင်ဘရင်ဖြစ်စေ၊လူမှန်သမယသည်သူတို့အထင်ကြီးသောလူများကိုနှက်သက်ခြင်းမှာတမရာပင်ဖြစ်သည်။တက်သေးပြပန်။ကဘာစကြီးပြီးစားကဂျာမန်ကိုင်စာဘရင်မှာကဘာပေါ်တွင်လူများ၏ဆက်ဆုပ်ယွန်ရှာမုန်တီးခြင်းအခမ်းအနားသူတူဖြစ်ကောင်းဖြစ်ပေမည်။သူ၏တိုင်းပြည်သားများကပင်ပုံကန်ထကြသောကြောင့်အသက်ဘေးမှချမ်းသာရာရအောင်သူသည်ဟော်လန်သို့ထွက်ပြေးခဲ့သည်။သူတို့ကိုမြည်သူစိတ်နာမုန်တိနေကြသည်ဆိုသောတန်ပေါင်းများစွာသောလူတို့သည်သူကိုတွေ့ရတင်ချိုင်ဓာမဆိုင်ပဲအရှင်လက်လက်ခုတ်ပိုင်းတက်ဖြတ်ရန်များစွာတောင်းတခဲ့ကြသည်ထို့ကဲ့သို့တနိုင်ကံလုံးတကဘာလုံးသူ့အပေါ်ဒေါသပုံထလျက်ရှိကြစေကလေးငယ်တူသည်သူ့အပေါ်တွင်ကျင်နာမြတ်နိုးချောင်းဖြင့်စီကုံးထားသည့်စာတစောင်ကိုခရိုးရိုးလေးရေး၍သူတို့ထံသို့ပို့လိုက်သည်စာရဲတွင်အခြားသူများကကင်စာပေါ်တွင်ဘယ်လိုပင်စေတနာထားစေကမူထိုသူငယ်လေးကမူကင်စာကိုသူ၏ဘရင်ဧဂရက်မင်းမြတ်ဟု၍ချစ်ခင်မြတ်နိုးမည်အကြောင်းကိုလည်းရေးထည့်လိုက်သည်ထိုစာသည်ကင်စာဘရင်၏အသေးကိုဆွဲသွားစေသည်ထို့ကြောင့်သူသည်စာရေးသောသူငယ်လေးအားသူထံသို့လာရောက်လဲပတ်ရန်ဖိတ်ကြားလိုက်သည်သူငယ်လေးသည်သူ၏မိခင်နှင့်အတူကင်စာထံသို့လာရောက်လဲပတ်ရာကင်စာသည်သူငယ်လေး၏မိခင်ကိုထိမ်းမြားလက်ထပ်လိုက်လေသည်တငယ်လေးသည်မိတ္တဖလနီကာစာအုပ်ကိုဖတ်ရန်မလိုပေ။သူ၏ဝမ်းတွင်းမှတူနီများကိုအလိုလျောက်တီးပြီးဖြစ်သည်။ကျွန်တော်တို့သည်မိတ်ဆွေပေါင်းများလိုလျင်ကျွန်တော်တို့၏ကိုကြိုးကိုမကြည့်ပဲအချိန်ကုန်ပင်မခံ၍အခြားသူများ၏ကိစ္စကိုကျင်နာထောက်ထားစွာအစွမ်းကိုဆောင်ရွက်ပေးရမည်။ယခုဝင်းစာမျိုးစားသည်ဝေလမင်းသားအိမ်ရှိဥပစာဖြစ်စဉ်ကတောင်အမေရိကသို့တိုင်ကန်လှည့်လည်ရန်တာဝန်ကျသည်တိုင်ကံမလဲလဲမီလာပေါင်းများစွာကစပိန်ဘာသာကိုကြိုးစား၍သင်ကြားလေသည်တိုင်ကံလှဲ့လေသည့်အခါဧကံကြိုးစုပ်ပွဲများအစည်းဝေးပွဲများ၌တိုင်ရင်သားဘာသာဖြစ်သောစပိန်ဘာသာဖြင့်ပြောကြသည့်အတွေ့တောင်အမေရိကတိုက်သားများသည်သူ့ကိုမြေတားရှိကြသည်ကျွန်ုပ်မိတ်ဆွေများ၏မွေးနေ့များကိုရောက်အောင်ယူသောအလေးထားတစ်ခုကိုကျွန်ုပ်လုပ်ထားသည်ဘယ်လိုယူသည်ကိုပြောပါကျွန်ုပ်သည်ဘေးဒင်းပညာကိုစိုးစင်းမြအယုံကြည်မရှိတော့လေကျွန်ုပ်နဲ့တွေ့သောမိတ်ဆွေအားမွေးနေ့သည်လူဤစိတ်နေစိတ်ထားအကျင့်စာရိတ္တနှင့်ဆက်သွယ်လျက်ရှိသည်ကိုယုံကြည်ပါသလားဟု၍မေးသည်ထို့နောက်မိတ်ဆွေ၏မွေးနေ့ကိုမေးလိုက်သည်ဥရဟယုံအဖျင်ထိုအမေခံရသူကသူ့မွေးနေ့သည်နိုဝင်ဘာ24ရက်ဟု၍ပ
便表示的手把手。今朝一岁一转来，农民把那十里，农民把那十里啥的片，他得来约束联系的。偷偷拐多脸多钱，偷每那个也没他来的。今朝一别个人转，偷每那面个，那啥嘛啥也现在没打他多叫，别个人个进来每那面个，阿罗的个最难的。今朝没他多，没水面每那面个要带，手掌面大不大的，但就啥都乐高。杀到了高，臭美水面个不热的，就是那的阿龙熬面的。杀丫头美水蛋个，都如意就是话个，今朝大连狗屎流地后，没家看那天看丫的。今朝的美水包面路连，路面内追到卡，阿龙王庙雪兰山内，阿呀巴呀，那空十大家把手。路路的要的，登场都，这里风内是卡标板连，阿车转标标的给都，是要过吧？雪兰王庙山内，边缘六十八。Hello, who? Don't be a lady, net, the pianette, Jaya do you, the, the peta say to you, do net, the carpio you, then the, along a me, one daddy, who do, the bomb you pausing andy, Leo Litingo, Babazi. Jesus, you, never go bioba, who do, the cargo, biole, telephone, biolo, do we say to you, mingle abashin, ume, domaho, todo, e, a jogo, one meal, one das one net, Jama, they both some piace, who,没标到嘞，何必得开头？天没水难的，你的你他没有过，见大爷啊！这里风湿度面啊，右边白眼对，你要这里风干么一个？这么以为，讲着讲碰他里的，没得这里风湿脸，就你个没他吧？杨爷为了龙安对，以你的你也加把一了，阿姑你也把一了，今朝的得得大家帮面说，别难到嘞，阿且没亚于那苦大别办，你要没有事。本代机的库段，阿老老杜查阿瓦拉达的，阿老代的大意，阿专业目标个松山实验看样打完炸的，到业绩到给三年三零月，度过过年难免丢的，第二的老马都有点大些的，头场丢的，头头路程度大于头头马，今年机的库伊奥克拉机撇的，瓦拉达的阿看的都幺零幺千，流氓个的要的奥克拉机看准都。这个把我的库马内月刚表列头内一段，这是刚的楼面没压把户，阿古拉吉亚表的。今朝夜深深的打了一段，这是刚面个苏北内的户，阿古拉吉个瓦拉达个表表的，瓦拉达的都拉亚因给啥个表表月，楼前的一千面个没的，阿古拉吉嘞没偏见偏见，归来江北楼月偏的，都的是刚面面没表情，都个是刚表情啊。都过白露老远面来，也不没宝贝。都叫 Mr. Wallet 大来，看面面老色比闹，把面么比别偏嘞。奥克拉吉看准嘛，多开眼的。门标还没收连，今朝的把老爷们个没提着吧？但呢，别个呢说奥克拉吉都专业木卡，标都是看面那的个哇。这是讲阿江，三年的大以为，格里江路个吧，得利亚喇叭的。头脑，今朝路潘大义。南安家他那个，阿爷爷妈拉的，都是高面个，手上的叫表皮，得里亚变麻的。脑袋内，你来陈老段，从奥克塔吉伊，阿老勇敢都大皮，真好嘛！都打个里铺，都是高面，巴拉的讲个，阿看变白个，表看来巴的，都是个加罗，出皮变白的嘞，老实大呗，乌皮皮发对。文笔越看越严重，学宣表表，只能那个大车不比着，所以老是麻木乎。对面那个嘞，彪彪彪彪的，比的瑞对偏的那边，比着嘛，只能打照片，打个对在马背路，这是刚那个干几页，这表嘞表你的到底。都打这帮我寄来家，这是刚那个讲过表来讲呢，哪一位老家多嘞？那比着嘛，只能个把妈妈表那边呢。今朝路见大哥，等来叫叫小毕表白的，都对大瑞嘞，阿公表来的嘞，都罗的马瑞西家嘞，松山背来的嘞，比罗嘞，都没水的西家嘞，这里风嘞特别，松山背来的嘞，哈，没表完的了，今朝路见的江瑞、石岩瑞、石岩干啥瑞，啥背啥雨路的，啥瑞个背来的，这不你呗，等人家伢也是看嘞表完的，今朝哈。都面没压奶奶，得忍住的苦苦压了呗。啥的片 ，Mr. 沃尔达个表表来的。啊，恰大家的苦瓜咯
ဖီလဒယ်ဖီးယားမြို့မှ CM Netfair အငယ်သည်ကျိတ်ဆက်ကုန်စုံဆိုင်အဖွဲ့ချစ်တစ်ခုသို့ကြောင်မီးသွေးများကိုတင်သွင်းရန်နှစ်ပေါင်းများစွာကစ조사ခဲ့သည်တို့ရတွင်ထိုကျိတ်ဆက်ကုန်စုံဆိုင်အဖွဲ့ချစ်သည်ကြောင်မီးသွေးကိုမြို့ပြင်ရှိကြောင်မီးသွေးအယောင်သမားတဦးထံမှဝယ်ပြီးလေထိုကြောင်မီးသွေးကို Netfair ၏ရှစ်ဆိုင်တက်တက်မှအရွက်တိုက်၍သဲယူသည်တညတ၌ကျွန်ုပ်၏အတန်းတရန်းတွင်ထိုကျိတ်ဆက်ကုံစုံဆိုင်များသည်တိုင်းပြည်စူးညော့ခလုံများဖြစ်ကြောင်းကို Netfair သည်စိတ်ထက်တွင်ရှိသည့်အပြင်းထန်ရှုံချပြောဆိုသည်ဤကဲ့သို့ပြောဆိုပြီးနောက်ထိုအဖွဲ့သို့ကြောင်မီးသွေးမရောင်းရသည်မှာအဘယ်ကြောင့်ဖြစ်သည်ကိုသူသည်တွေး၍မရသေးချေထိုကြောင့်ဤသက်တစ်ခုကိုစမ်းသပ်၍ကျွန်ုပ်သူ့ကိုအကြံပေးပါလေသည်ကျွန်ုပ်၏ဤကိုအကျဉ်းရှုံ၍ပြောပါကျိတ်ဆက်ကုံစုံဆိုင်အဖွဲ့များသည်တိုင်းပြည်အားအကျိုးထက်အပြစ်ကိုပိုပေးလေသည်ဟူသောအဆိုကိုသကရေလူပွဲကျင်းပရန်တနေ့တွင်ကျွန်ုပ်တို့အတန်းသားများစီစဉ်ကြသည်ကျွန်ုပ်၏အကြံပေးချက်အရနက်ဖဲသည်အထက်ပါအဆိုကိုကန့်ကွက်သည့်ဘက်မှနေသည်ကျိတ်ဆက်ကုံစုံဆိုင်များကိုကာကွယ်ပြောဆိုနိုင်ရန်သူသည်သဘောတူသည်ထို့နောက်သူအလွန်မုန်းတီးသောကျိတ်ဆက်ကုံစုံဆိုင်အမှုဆောင်တဦးထံသို့သွား၏ကျွန်တော်လာတာကြောင်မီးသွေးရောင်းရအောင်လာတာမဟုတ်ပါဘူးကိစ္စလေးတစ်ခုအတွက်ကျွန်တော်ကိုကျေးဇူးပြုစမ်းပါလို့တောင်းပန်ရအောင်လာတာပါဟုပြောသည်ထို့နောက်စီစဉ်ထားသည့်သကေလူဘွဲအကြောင်းကိုပြောပြီးမှအဲ့ဒီတော့ဒီကိစ္စအတွက်နဲ့ဆက်လင်းပြီးဦးမင်းကလည်းရင်ကျွန်တော်ကိုကူညီနိုင်မဲ့သူတခြားမှာကြီးလို့တော့မမြင်နိုင်ဘူးဒီသကေလူဘွဲမှာအနိုင်ရအောင်ကျွန်တော်ပြောချင်ပါတယ်ကျေးဇူးပြုပြီးတတ်နိုင်သည့်ကျွန်တော်ကိုကူညီမစားပါဟုနက်ဖဲကဆက်၍တောင်းပန်သည်မစ္စတာနက်ဖဲ၏ဖြစ်ပျက်ပုံကိုသူပြန်ပြောပြသည့်အတိုင်းအောက်တွင်ဖော်ပြပါတယ်ကျွန်တော်ကိုကူညီမစားဖို့ဒီလူစီမှာတမိနစ်ထဲကျွန်တော်ခွင့်တောင်းတယ်သူနဲ့တမိနစ်ထဲစကားပြောပါမယ်ဆိုလို့သူအတွေ့ခံတာကျွန်တော်ပြောချင်တာတွေကိုလည်းပြောပြီးရောကလထိုင်ပေါ်ထိုင်ပါအောင်ဆိုပြီးကျွန်တော်ကိုသူပြောနေလိုက်တာတနာရီခွဲ48မိနစ်ကြာသွားတယ်သူတယောက်တည်းပြောလို့အားမရဘူးကျိတ်ဆက်ကုံစုံဆိုင်များအကြောင်းနဲ့ဆက်လင်းပြီးစောက်တို့ရေးဘူးတဲ့အခြားအမှုဆောင်တယောက်ကိုခေါ်ပြီးပြောခိုင်းနေသေးတယ်နောက်ပြီးတော့အမျိုးသားကျိတ်ဆက်ကုံစုံဆိုင်အသင်းကြီးကိုစားရေးပြီးကျွန်တော်ပြောရမယ့်အကြောင်းနဲ့ဆက်လင်းတဲ့စောက်တို့ကိုလည်းမှားလိုက်သေးတယ်ဒီကျိတ်ဆက်ကုံစုံဆိုင်တွေဟာလူတို့ရဲ့အကျိုးစီးပွားကိုအုတ်တကယ်လုပ်နေတယ်လို့သူကိုယ်တိုင်တည်တည်ချာချာယုံနေတာပဲလူတွေအတွက်အကျိုးဆောင်ရတယ်ဆိုပြီးသူအလုပ်ပေါ်မှာသူဂုဏ်ယူနေတာပဲကျွန်တော်ကိုပြောနေရင်လည်းသူ့ဟာသူအတော့ကိုပီတိဖြစ်နေတာပဲအဟုတ်ပြောတာပါသူဒီလိုရှောက်ပြီးပြောတော့မှာပဲရှေ့ကကျွန်တော်မမြင်ဘူးမကြားဘူးတဲ့ဟာတွေကိုမြင်ဘူးကြားဘူးရတော့တယ်အဲ့တော့မှာပဲကျွန်တော်အယူအဆဟာတခါတည်းပြောင်းသွားတာပဲအခက်တဲ့ကကျွန်တော်ထွက်လာတော့ကျွန်တော်ပခုံးကိုဖတ်ပြီးတကားဝအထိသူကိုယ်တိုင်လိုက်ပို့လိုက်သေးတယ်ပြီးတော့မှစကေးလူပွဲမှာပဲနဲ့နေတယ်ဆိုတာမျိုးပြန်ပြီးပြောပါအောင်မောင်းရင်နိုင်ပါစေလို့ဥစုတောင်းနေပါတယ်အော်တာထက်စကားမဆက်ဆောင်းကုံကနီးလောက်ကြာရင်ကျေးဇူးပြုပြီးဥနဲ့တစ်စိတ်လောက်လာတွေ့အောင်မောင်းထံကကြောင်မီးသွေးဝယ်ခြင်းလို့ပါလို့ဆက်ပြောလိုက်သေးတယ်ဒီစကားတွေကြားရတော့ကျွန်တော်မှာအတော်အဟန်းသင့်နေတယ်ကြောင်မီးသွေးဝယ်ဖို့ကျွန်တော်ကဘာစကားတစ်ခွန်းမှမပြောရပဲနဲ့သူကဝယ်ခြင်းတယ်လို့စပြောတယ်ကြောင်မီးသွေးရောင်းခြင်းနဲ့ကျွန်တော်ရဲ့စန္ဒကိုသူစိတ်ဝင်စားအောင်ကျွန်တော်10နှစ်လောက်ကြိုးစားခဲ့အောင်တော့သူ့စိတ်ထဲမှာ2နာရီလောက်ကျွန်တော်စိတ်ဝင်စားလိုက်တာလောက်ခီးမရောက်တာကိုတွေ့ရပါတယ်ဟု၍မစ္စတာနက်ဖဲကပြောပြသည်ဆင်းဆက်မှာမစ္စတာနက်ဖဲသည်ဤသက်ကိုရှာ၍တွေ့သည်မဟုတ်ခရစ်တော်မမွေးမီနှစ်ပေါင်း100လောက်ကရောမတိုင်းသာလင်ကာဆရာကြီးပတ်ဗလီလီယက်ဆိုင်ယက်ဆိုသူကအခြားလူများသည်ကျွန်တို့အပေါ်စိတ်ဝင်စားသောအခါသာတို့လူပေါ်တွင်ကျွန်တို့ကလည်းစိတ်ဝင်စားလေသည်ဟု၍ပြောဆိုခဲ့သည်ထို့ကြောင့်တင့်ကိုလူကြိုက်များစီလိုလျင်ဤအမှတ်တက်သည်အောက်ပါအတိုင်းဖြစ်သည်အခြားသူများပေါ်တွင်အဟုတ်အပ်စိတ်ဝင်စားပါ၏အကယ်၍တင့်သည်တင့်ကိုချစ်မြတ်နိုးပွေရာလူကြီးတန့်လာအောင်တော်လကောင်းလူများနှင့်ဆက်ဆံရ၌ပိုး၍ထီရောက်စွာအသုံးပြုနိုင်မည်စွမ်းရည်တတ္တိများကိုတိုးတက်ကြီးမားအောင်တော်လကောင်းပြုလို့လိုပါလေဒေါက်တာဟင်ဒရီလင့်ရေးသောသာသနာကိုဖတ်ရန်စာအုပ်ကိုဖတ်ဖို့အတွက်တင့်ကိုတိုက်တွန်းပါရစေ။စာအုပ်အမည်ကြားရုံနဲ့လမ်းမနေပါနဲ့။တပိတ်တန
ဣတံပါတော်စာအုပ်မဟုတ်ပါထိုစာအုပ်ရေးတော်သူသည်လူရည်တတ်အောင်ပြုလုပ်နည်းများတွင်စီးပူးကြသောတပည့်3000ကျော်တို့ကိုတိတိယောက်ယောက်ကဲတင်ဆောင်ယူခဲ့သောစိတ်ပညာပါရဂူကြီးတစုဖြစ်ပါသည်ထိုစာအုပ်ကိုဥပရိယုတ်မွေးမြူနည်းဟုလွယ်လွယ်နှင့်အမည်ပေးနိုင်ကြောင်းဒေါက်တာလင့်ကိုယ်တိုင်ကျွန်ုပ်အားပြောပူးသည်ထိုစာအုပ်သည်လူရည်တတ်အကြောင်းကိုရေးထားသောစာအုပ်ဖြစ်သည်ထိုစာအုပ်သည်စိတ်ဝင်စားဖွယ်ကောင်း၍ဒီကောင်များပါဝင်သည်ကိုတင်တွေ့ရပြီလိမ့်မည်ထိုစာအုပ်ကိုဖတ်ပြီးနောက်စာအုပ်တွင်ပါသောနည်းများကိုအသုံးချကြည့်လျှင်လူများနှင့်ဆက်ဆံရ၌တင်ဆွမ်းရည်သည်တိုးတက်လာလိမ့်မည်မှာမလွဲဧကံပင်ဖြစ်ပါသည်တင်ဤစာကြည့်တိုက်တွင်တော်၎င်းစာအုပ်ဆိုင်တွင်တော်၎င်းထိုစာအုပ်ကိုမရနိုင်ခဲ့ပါလေထိုစာအုပ်ကိုပုံနှိပ်ထုတ်ဝေသောတိုက်သို့ဒေါ်လာငွေ25တင်ပို့၍မှားထားနိုင်ပါသည်